မင်္ဂလာပါရှင်မြမပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရမယ်။ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ကုလသမဂ္ဂလုံခြုံရေးကောင်စီမြမအရေးတကားပိတ်ဆွေးနွေးမှုတွေပြုလုပ်ပြီးပူးရဲကြေညာချက်ထုတ်ပြန်ဆိုတဲ့သတင်း။တောင်ကိုရီးယားသွားတဲ့မြမလူသားတွေတားမြစ်စားတောက်ကုန်တည်လာတာထပ်မရင်ပြည်ဝင်ခွင့်ပိတ်မယ်ဆိုတဲ့သတင်း။မြန်မာစစ်တပ်ကိုလင်းစည်းဝယ်ယူဖြန့်ဖြူးပေးသည့်လူပုဂ္ဂိုလ်2ဦးနဲ့ကုမ္ပဏီ3ဦးကိုအမေရိကန်ထပ်မံပိတ်ဆို့ဆိုတဲ့သတင်း။အဖွဲ့ဝင်နိုင်ငံသစ်တွေထက်လက်ခံဖို့တောင်အာဖရိကထိပ်သီးအစည်းအဝေးမှာ BRICS အောင်ဆောင်တွေသဘောတူဆိုတဲ့သတင်း။ပြတ်ကြရလေရင်ပေါ့ဝါကနာကျေးစားတက်ခေါင်းဆောင်ပရီကိုရှင်းပါသွားကြအောင်ရုရှားမီဒီယာပြောဆိုတဲ့သတင်း။ဆက်ရှိတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ကုလသမဂ္ဂလုံခြုံရေးကောင်စီမြမအေးတကားပိတ်ဆွေးနွေးမှုပြုလုပ်ပြီးပူးရဲကြေညာချက်ထုတ်ပြန်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီမှမြမအေးကိုတကားပိတ်ဆွေးနွေးမှုတရက်ယမနေ့ကပြုလုပ်ခဲ့တယ်လို့သတင်းထုတ်ပြန်ချက်များအရသိရပါတယ်။ဩဂုတ်လ23ရက်ကကုလသမဂ္ဂလုံခြုံရေးကောင်စီမှမြမအေးကိုတကားပိတ်ဆွေးနွေးခဲ့ပြီးနောက်တရုတ်နဲ့ရုရှားကလွှဲပြီးကျန်73နိုင်ငံကပူးရဲကြေညာချက်တစ်စောင်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဆိုပါကြေညာချက်မှာသမ္မတဦးဝင်းမြင့်နဲ့အတိုင်းမြန်မာဒေါ်ဆန်းစုကြည်အပါအဝင်ဖမ်းဆီးခံထားရတဲ့နိုင်ငံရေးအကျဉ်းသားတွေကိုအမြန်ဆုံးပြန်လွှတ်ပေးဖို့ထပ်မံတောင်းဆိုခဲ့တယ်လို့သိရပါတယ်။ဒါ့ပြင်အာဆီယံဥက္ကဋ္ဌရဲ့မြမအရေးဂျိုးပန်ဆောင်ရွက်မှုတွေကိုအတိမတ်ပြုကြောင်းနဲ့အာဆီယံဘော်ခိုင်မာထောက်ခံအားပေးကြောင်းလည်းဆိုပါတယ်။အာဆီယံရဲ့ဘုံသဘောတူညီချက်၅ချက်ကိုအပြည့်အဝအကောင့်ထည်ဖော်နိုင်ရေးချက်ချင်းဆောင်ရွက်ဖို့စစ်ကောင်စီကိုပူးရဲကြေညာချက်ထုတ်ရမှာထပ်မံတောင်းဆိုထားတာလည်းဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့တောင်ကိုရီးယားသွားတဲ့မြန်မာလူသားတွေတားမြစ်စားတောက်ကုန်တည်လာတာထပ်မရင်ပြည်ဝင်ခွင့်ပိတ်မယ်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တောင်ကိုရီးယားသွားတဲ့မြန်မာလူသားတွေတားမြစ်စားတောက်ကုန်တွေတည်လာတာလေစိတ်မှမကြာခဏတင်ဆက်ရမည့်အတွက်နောက်တစ်ချိန်ဖမ်းမိပါကပြည်ဝင်ခွင့်ပိတ်မယ်လို့တောင်ကိုရီးယားဘက်ကသတိပေးလာကြောင်းစိုးမြုပ်ရှိမြန်မာလူသမားတန်ယုံကယနေ့ထုတ်ပြန်ပါတယ်အသား6လုံးဝဖမ်းပါတယ်ကိုရွယ်ဖမ်းတာပါပဲ re-entry တွေကလူနေတဲ့အတွက်တေချာစစ်ပါတယ်တခြားနိုင်ငံတွေကအေးစစ်ချိန်5မိနစ်တောင်မကြာတဲ့အချိန်ကျွန်တော်တို့တွေဝင်လိုက်ရင်အနည်းဆုံးနိုင်ွက်ကြပါတယ် POE တွေကဆရာမတွေကမထွက်ခင်တည်းကကြိုသတိပေးခဲ့ပါတယ်ဘယ်သူမှခရုမဆိုင်ကြပါဘူးလွတ်မဲ့ထင်းလို့တဲကြတယ်အခုတော့အပတ်စဉ်အမိများလာတာဖြစ်တယ်လို့အဖမ်းခံရသူတွေနောက်တစ်ကြိမ်ပြည်ဝင်ဝင်ပိတ်ပါမယ်လို့အကြောင်းကြားလာပါတယ်ထက်ချက်ရရင် E74 လိုမျိုးဗီဇာပြောင်းမယ်ဆိုရင်တော့ကိုယ်မှနင်းနာမဲ့အခြေအနေဖြစ်လာမှာလို့စိုးမျိုးရှိမြန်မာလူသမားတန်အရာရှိကတတိပေးထားပါတယ်လက်တလောအခြေအနေများအရအဖမ်းခံရရင်ပစ္စည်းသိမ်း passport မှတ်တမ်းတင်ထားပြီးဒဏ်ငွေဆောင်ခြင်းစတာတွေကိုလုဆောင်ခိုင်းတယ်လို့သိရပါတယ်အစ်စ်ဝင်ရောက်လာတဲ့ regular လုသားတွေနဲ့ re-entry လုသားတွေအနေနဲ့မိမိတယောက်တည်းသာထိခိုက်မှာမဟုတ်ပဲမိမိရဲ့ဘဝတူညီကိုများကိုလည်းထိခိုက်နေနိုင်စေမှာဖြစ်လို့တားမြစ်စားတောက်ကုန်ပစ္စည်းတည်လာခြင်းကိုအလေးထားလိုက်နာပူးပေါင်းဆောင်ရွက်ကြဖို့အလုသမားအချင်းချင်းတတိပေးမှုတွေရှိနေပါတယ်ထပ်မံတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့မြန်မာစစ်တပ်ကိုလေရင်စီဝဲယူဖြန့်ဖြူးပေးတဲ့လူပုဂ္ဂိုလ်2ဦးနဲ့ကုမ္ပဏီ3ဦးကိုအမေရိကန်ထပ်မံပိတ်ဆို့ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာစစ်တပ်ကိုလေရင်စီဝယ်ယူပေးမှုနဲ့ဖြန့်ဖြူးပေးမှုမှာပါဝင်တဲ့လူပုဂ္ဂိုလ်2ဦးနဲ့ကုမ္ပဏီ3ခုကိုအမေရိကန်ကပိတ်ဆို့အရေးယူလိုက်တယ်လို့သိရပါဗျ။မြန်မာနိုင်ငံအခြေအနေနဲ့ပတ်သက်ပြီးပိတ်ဆို့အရေးယူမှုအသစ်ဆောင်ရွက်ခြင်းကိုအမေရိကန်နိုင်ငံသားရေးဌာနကဩဂုတ်လ23ရက်မှာထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။အမေရိကန်ရဲ့ပိတ်ဆို့အရေးယူမှုစာရင်းမှာ Shaw Energy ကုမ္ပဏီနဲ့ပိုင်ရှင်ဖြစ်သူ Dawkins ဖြူဝင်းအပါအဝင်အာရှဆန်ဂရုကုမ္ပဏီအုပ်စုအတွင်းကကုမ္ပဏီဆက်တုပ်အခုရဲ့ပိုင်ရှင်ဦးစော်မင်းထွန်းတို့ဖြစ်တယ်လို့ဆိုပါတယ်။ဒါအပြင် PEI Energy နဲ့ PEI ကုမ္ပဏီတို့ကိုလည်းအမေရိကန်အစိုးရရဲ့အရေးယူပိတ်ဆို့မှုစာရင်းမှာထည့်သွင်းထားခြင်းခံရပါတယ်။ယခုလိုပိတ်ဆို့အရေးယူမှုတွေတိုးချဲ့လိုက်တာကြောင့်မြန်မာစစ်တပ်ကိုပုံမှန်ဖိအားပေးရရောက်တယ်လို့အမေရိကန်နိုင်ငံသားရဲ့ဌာနပြောခွင့်ရမတ်သရူးမေလာကထည့်သွင်းပြောဆိုတာဖြစ်ပါတယ်။နောက်ထပ်ဆက်လက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့အဖွဲ့ဝင်နိုင်ငံသစ်တွေထက်လန်းခံဖို့တောင်အာဖရိကထိပ်သီးအစည်းအဝေးမှာ BRICS ရဲ့ခေါင်းဆောင်တွေသဘောတူဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်BIC ရဲ့ခေါင်းဆောင်တွေဟာစီးပွားရေးဖွံ့ဖြိုးလာတဲ့နိုင်ငံတွေပါဝင်ကြတဲ့သူတို့အဖွဲ့ကိုအဖွဲ့ဝင်တွေနဲ့တိုးချဲ့ဖွဲ့စည်းဖို့သဘောတူညီခဲ့ကြပြီးဝင်ရောက်ခွင့်အတွက်အခြေအနေများကိုချမှတ်ခဲ့ကြောင်းတောင်အာဖရိကကဩဂုတ်23ရက်မှာပြောကြားခဲ့ပါဗျ။အဲ့ဒီအဖွဲ့ဟာလက်ရှိကမ္ဘာအစီအစဉ်ကိုပုံဖော်ဖို့အတွက်ဩဇာကြီးမားလာနေတာဖြစ်ပါတယ်။ဘရာဇီး၊ရုရှား၊အိန္ဒိယ၊တရုတ်နဲ့တောင်အာဖရိကတို့ပါဝင်ကြတဲ့ BIC ရဲ့အဖွဲ့ဟာတောင်အာဖရိကနိုင်ငံဂျိုနက်ဟုံပေါက်ကက်မြို့မှာအခုသတင်းပတ်ထိပ်သီးအစည်းအဝေးကျင်းပစဉ်အတွင်းကမ္ဘာအစီအစဉ်
ကို IOM ဆိုက်ခဲ့ပြီးအဖွဲ့ဝင်နိုင်ငံတွေကြားသဘောထားကွဲလွဲမှုကိုဖော်ထုတ်ခဲ့ပါတယ်။တရုတ်ဟာအမေရိကန်နဲ့ပြိုင်ဆိုင်မှုပြင်းထန်နေချိန်မှာ BRIC ရဲ့အဖွဲ့ကိုအလင်းမြန်ကြီးထွားဖို့ကြိုးစားနေပေမဲ့အဖွဲ့ဝင်လည်းဖြစ်အင်အားကြီးနိုင်ငံလည်းဖြစ်တဲ့အိန္ဒိယကတော့သူ့ရဲ့ပထဝီဝင်နိုင်ငံရေးပြိုင်ဘက်တွေရဲ့ရည်ရွယ်ချက်တွေကိုတတိထားနေပါတယ်။ကမ္ဘာလူဦးရေရဲ့40ရာခိုင်နှုန်းနဲ့ကမ္ဘာစီးပွားရေးရဲ့၄ဘုံတစ်ဘုံလောက်ရှိတဲ့ BRIC ရဲ့အဖွဲ့တဲ့သူတခြားနိုင်ငံပေါင်း20လို့ထပ်မံဝင်ရောက်ဖို့တည်ဝင်ကမ်းလှမ်းလျှောက်ထားခဲ့ကြကြောင်းတောင်အာဖရိကအာဏာပိုင်တွေကပြောပါတယ်။ BRIC ရဲ့ခေါင်းဆောင်တွေဟာအဖွဲ့ဝင်တွေတိုးချဲ့ဖို့ကိစ္စရဲ့အပေါ်သဘောတူညီခဲ့ကြပြီးအောက်တိုဘာ24ရက်ဒီကနေ့ထိပ်သီးအစည်းအဝေးအဆုံးမသတ်ခင်အသေးစိတ်ကြေညာချက်စောင်ထုတ်ပြန်သွားမယ်လို့အောက်တိုဘာ23ရက်တုန်းကတောင်အာဖရိကနိုင်ငံသားဝင်ကြီးနာလေဒီပန်တောက်ကပြောခဲ့ပါတယ်။အဖွဲ့ဝင်တွေများအတွက်တကားဖွင့်ပေးမှုကိုထောက်ခံကြောင်းထိပ်သီးအစည်းအဝေးမှာအိန္ဒိယဝန်ကြီးချုပ်နန္ဒီယာမိုဒီကပြောကြားခဲ့ပြီးတနည်းတညွတ်ထမ်းရှေ့ဆက်သွားဖို့ကြိုးဆိုပါတယ်လို့လည်းဆန္ဒပြုခဲ့ပါတယ်။ BRIC ရဲ့အဖွဲ့ဟာသဘောတူညီမှုနဲ့ဆုံးဖြတ်ချက်ချမှတ်လို့ရှိပြီး2010ပြည့်နှစ်ကလေးကတောင်အာဖရိကရဲ့သဘောထားအရအဖွဲ့ဝင်တွေလက်ခံခြင်းမရှိခဲ့တာဖြစ်ပါတယ်။ဒီကနေ့ကျင်းပပြီးစီးတော့မဲ့အဲ့ဒီအစည်းအဝေးကို ICC ရဲ့ဖန်ဝန်းထုတ်ထားတဲ့ရုရှားသမ္မတဗလာဒီမာပူတင်လူကိုယ်တိုင်တက်ရောက်လာတာမရှိပေမဲ့သူ့ရဲ့နိုင်ငံသားရဲ့ဝန်ကြီးဆာဂေးလာဗရော့ကမော်စကိုအစိုးရကူစားပြုတက်ရောက်တာတွေ့ရပါတယ်။အခုနောက်ဆုံးတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ပြက်ကျတဲ့လေရင်ပေါ်ဝါခနာကျေးစားတက်ကောင်းဆောင်ပရီကိုရှင်းပါသွားကြောင်းရုရှားမီဒီယာပြောဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရုရှားနိုင်ငံတရော့ဒေသမှာအောက်တိုဘာ23ရက်တုန်းကမော်စကိုမြို့ကနေစိန့်ပီတာစဘတ်မြို့ကိုဥတီပြန်တန်းလာတဲ့ကိုပိုင်ချက်လျင်တစ်စင်းပြတ်ကျခဲ့ရာဝါဟနာကျေးစားတိုက်ရဲခေါင်းဆောင်ယူရှင်းနီပရီကိုရှင်းပါသွားခဲ့ကြောင်းရုရှားတူရီမီဒီယာကသတင်းဖော်ပြခဲ့ပါတယ်။လေရင်ပေါ်မှာလူ10ဦးစလုံးသေဆုံးခဲ့ကြောင်းရုရှားနိုင်ငံအရေးပေါ်ဆိုင်ရာဝန်ကြီးဌာနကပြောပါတယ်။အဲ့ဒီလေရင်ဟာရုရှားအနောက်မြောက်ပိုင်းတရော့ဒေသရှိကူဇင်ကီနိုကျေးရွာအနီးပြတ်ကျခဲ့တာဖြစ်ပါတယ်။အချို့ရုရှားသတင်းတွေမှာတော့ပရီကိုရှင်းနဲ့သက်ဆိုင်တယ်လို့ယူဆရတဲ့ပရီကိုရှင်းနဲ့လေယာဉ်အမိနံပါတ် RA3269 ပါတဲ့ Energy 6000လေယာဉ်တစ်စင်းလို့ဖော်ပြကြပါဗျ။ဒါပေမဲ့ရုရှားအစိုးရဘက်ကတာဝန်ရှိသူတွေကတော့ဒီသတင်းကိုတစုံတရာသဘောထားမှတ်ချက်ပေးထားတာမျိုးမတွေ့ရသေးပါဘူး။ပရီကိုရှင်းရဲ့နာမည်ကိုအဲ့ဒီလေယာဉ်ရဲ့ခရီးသည် CNN မှာတင်ပြရှင်းလင်းတွေ့ရကြောင်းရုရှား Federal လေကြောင်းပို့ဆောင်ရေးဌာနရဲ့အဆိုအရသိရပါဗျ။အသက်62နှစ်အရွယ်ရှိပရီကိုရှင်းဟာပြီးခဲ့တဲ့ဇွန်လ23ရက်မှ24ရက်ထိရုရှားရဲ့ထိပ်တန်းစစ်တပ်ကိုပုံကန်ရမှာဦးဆောင်ခဲ့သူဖြစ်ပြီးအဲ့ဒီတုန်းကပုံကန်မှုဟာရုရှားပြည်တွင်းစစ်ကိုဥတီသွားနိုင်တယ်လို့တမရဗလာဒီမာပူတင်ကအမှတ်ချက်ချခဲ့မှုပါတယ်ဟုတ်ကဲ့ပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစူးစမ်းမှုအစီအစဉ်ကိုတနေ့လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေတာပဲဖြစ်ပါတယ်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်